ဒီလိုချိန်ကာလမျိုးမှာကျုပ်တို့အားလုံးစုစည်းညီညွတ်စွာနဲ့ဒီဘုံရန်သူတို့အမြင့်ပြရှင်းလင်းနိုင်မှသာလျှင်ဒေါ်လာရေးကာလအဆက်ဆက်အသက်သွေးချွေးယဉ်ပြီးဆက်ခဲ့ကြရတဲ့ဒေါ်လာရေးတရားကောင်းများအားလုံးတို့တရားမျှတမှုကိုပြန်လည်ရယူနိုင်မှာဖြစ်သလိုအနာဂတ်မျိုးဆက်တွေအတွက်လည်းဒီလိုဖြစ်ဆိုစနစ်ဆိုအဖြစ်ဆိုတွေထပ်မံရင်ဆန်ရခြင်းဘေးကနေကာကွယ်ပေးနိုင်မှာဖြစ်ပါတယ်။ ဒီနောက်တိုင်းတိုင်းနာဒေါ်လာရဲ့အရေးဆိုတာကတို့တို့ချင်းချင်းကြားထဲကအမြင်မတူတာတွေညှိနှိုင်းဖြေရှင်းရမှာလို့လည်းညှိရင်အခုချက်ချင်းကိုပဲတိုင်းပြည်ကိုအချိန်ကြီးအသက်တွေသွားစေနိုင်တဲ့ဒဏ်ရာကိုအမြန်ဆုံးကုစားနိုင်မှုတွေအမြင့်ဆုံးပေါင်းစုံအင်အားနဲ့ဟန်ချက်ညီလက်တွဲတိုက်ပွဲဝင်ကြပါစို့လို့တိုက်တွန်းလိုက်ပါတယ်။